အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့အတန်အောင်လဲလွမ်းနေကြပြီးတော့ကျွန်တော်တို့နှစ်ယောက်ရဲ့ blog လေးတွေကိုလည်းမမြင်ရတာကြတော့အရင်ကြည့်ကျင်နေပါတယ်ဆိုတဲ့သူတွေအတွက်ကျွန်တော်တို့နှစ်ယောက်ကဘန်ကောက်ကနေ Cosmic ကျွန်းကိုသွားတဲ့ blog လေးကိုကျွန်တော်တို့ရိုက်တင်ပေးလိုက်ပါတယ်ခင်ဗျာအစအဆုံးကြည့်သွားနော်ကျွန်တော်တို့အဲ့ဒီနေ့ကအိမ်ကနေမနေ့9နာရီလောက်ထပြီးတော့ကားဂိတ်ကို9နာရီမထိုးခင်အရောက်သွားတယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့က9နာရီကားနဲ့သွားကြမှာမလို့ပါခင်ဗျာ။ဒါကတော့ကျွန်တော်ကိုကြီးကအိတ်ချင်နေဆိုလို့ခဏစားအိမ်နေပေါ့နော်။ကားပေါ်မှာသူတို့ဒီအစမှာကျွန်တော်ပြခဲ့တဲ့ဒီမက်တော့နဲ့ဘာဂါလေးတွေကျွေးတယ်ပေါ့နော်။စားပြီးတော့သူကတော့အိတ်ပါပြီခင်ဗျာ။ဘန်ကောက်ကနေကျွန်တော်တို့သွားတဲ့ Cosmic ကျွန်းကိုကားစီးကြာချိန်က4နာရီလောက်ရှိတယ်ပေါ့နော်။ဒါကျွန်တော်တို့4နာရီလောက်အမောစီးပြီးတဲ့ခါကျတော့ဒါကျွန်းဆက်လက်ထွက်မဲ့နေအောင်ရောက်ပြီပေါ့နော်။ကျွန်တော်တို့ကကားလက်မှတ်နဲ့ဆက်လက်လက်မှတ်တစ်ခါတည်းတွဲဖြတ်ထားတာဆိုတော့လေဒီမှာလက်မှတ်ကောင်တာမှာလက်မှတ်ပြပြီးတော့မှလက်မှတ်ထုတ်တယ်ပေါ့နော်။ဒါပေမဲ့ကျွန်တော်လက်မှတ်ထုတ်ရင်တန်းလန်းနေပဲကျွန်တော်တို့နည်းနည်းလေးကန်ဆယ်သွားတာကကျွန်တော်ကားမဆိုင်ခင်ရှေ့မှာဒီကျွန်တော်တို့ဖြတ်ထားတဲ့လေယာထွက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကပြန်ပြီးတော့နောက်ထပ်တစ်နာရီစောင့်အောင်မယ်ဆိုလို့ကျွန်တော်တို့ကလည်းမောပန်းပြီးတော့မစောင့်ကြံတာနဲ့ဆိုပြီးတော့နောက်ထပ်ကျွန်တော်တို့က speed boat အမြန်ထွက်မဲ့ speed boat ကိုကျွန်တော်တို့ကရှာပြီးတော့မှလက်မှတ်ပြန်ပြီးတော့ဖြတ်လိုက်ရပါတယ်ခင်ဗျာဒါကတော့ကျွန်တော်အချင်းမူတူမူတာနဲ့ငူငိုင်းနေတာပေါ့နော်ကဲလက်မှတ်လေးရပြီဆိုတော့ကျွန်တော်တို့ speed boat စီမဲ့နေရာကိုတွားပြီးတော့စောင့်ရပါမယ်သူကလည်း6ယောက်ပြည့်မှထွက်မှာရပေါ့နော်ကျွန်တော်တို့က4ယောက်ပဲရှိတယ်ဆိုတော့နောက်ထပ်4ယောက်ကိုထပ်ဆောင်နေရပါသေးတယ်ခင်ဗျာမထူးပါဘူးဟိုကလေအကြီးထွက်မဲ့အချိန်နဲ့ကျွန်တော်တို့စောင့်ရတာနဲ့ကဲတိုင်းမဲ့လက်မှတ်ကပြန်တစ်ဝက်လိုက်ပြီးပြီဆိုတော့ကျွန်တော်တို့စောင့်ကြပါတယ်စောင့်ပြီးတော့ကျွန်တော်တို့ခဏနေကျတော့6ယောက်ပြည့်တော့ထွက်ပါတယ်ကျွန်တော်က speed boat ဆိုလို့ရှိရင်အမှန်တမ်းပြောအရင်မူးတယ်ပေါ့နော်တအားမြန်တယ်ဆိုတော့လေကျွန်တော်နည်းနည်းကြောက်တဲ့ထဲမှာပါတယ်မူးတယ်ပြီးလို့ချင်းအစာတွေအများကြီးစားထားရင်လည်းသိရမလားနည်းနည်းပြဿနာရှိတယ်ဆိုတော့အဲ့ဒီကတော့အစာကလည်းအများကြီးမစားထားဘူးဆိုတော့စီးရတာအဆင်ပြေတယ်လို့တက်တာဖြစ်တယ်လို့ခံစားရတယ်ပေါ့နော်ဒါပေမဲ့ဗီဒီယိုတော့အများကြီးမရရဲပါဘူးခင်ဗျာဘာလို့လဲဆိုတော့လေတအားတိုက်တယ်ဆိုလွင့်ပြီးတော့ကျွန်တော်ရဲ့ရိုက်တဲ့osmo လေးပြုတ်ကျသွားမှာဆိုလို့ပေါ့နော်ကဲဒါကတော့ကျွန်တော်ပြောရင်ဆိုရင်ကျွန်းရောက်ခဲ့ပါပြီဒီကျွန်တော်တို့ဟိုဘက်ကန်နဲ့ဒီဘက်ကန်လေစီးချိန်ကလေ speed boat နဲ့မို့လို့လားမသိဘူးအရင်မကြောက်ဘူးပေါ့နော်15မိနစ်20လောက်ပဲကြာခဲ့တယ်ပေါ့နော်ဒါကတော့ကျွန်တော်တို့သွားတဲ့ Cosmic ကျွန်းမှာရောက်ပါပြီခင်ဗျာအနောက်ကတော့ Blue Mile ပေါ့နော်အဲ့ Blue Mile ကလေဒီကျွန်းရဲ့ရာဇဝင်ရဲ့ဒါသူက main character ပေါ့နော်သူအကြောင်းကနောက်မှနည်းနည်းလေးပြောပြပါမယ်ခင်ဗျာကဲကြာနေမှာဆိုလို့ပေါ့နော်ဒီ Blue Mile ရဲ့အကြောင်းကျွန်တော်တီးသလောက်ပြောပြမယ်ပေါ့နော်ကျွန်တော်တီးတဲ့အတီးကမားရင်လည်းမားနေမှာပေါ့နော်အဲ့ကျရင်လည်းမားနေတယ်ဆိုပြီးလာပြောပြပါနော်သူကတဲ့ Blue Mile ပေါ့နော် Blue Mile ဆိုတော့သူကလေကောင်လေးတယောက်ကိုကြိုက်လိုက်တယ်ပေါ့နော်အဲ့ကောင်လေးကတော့လူသားလေးတဲ့သူတို့နှစ်ယောက်ကရသွားတဲ့အခါမှာသားလေးတယောက်မွေးတယ်ပေါ့နော်အဲ့လိုနဲ့သားလေးရွယ်ရောက်တဲ့အထိပေါ့နော်ဒီ blue မှာသူ့ရဲ့ဒီ blue ပညာရပ်တွေတခြားသောစတဲ့ပညာရပ်တွေသင်ပေးပြီးတဲ့အချိန်မှာအရွယ်လေးရောက်ရောပေါ့နော်သူ့ရဲ့ယောက်ျားပေါ့နော်ဒီ blue မရဲ့အမျိုးသားလူသားအဲ့ပင်လယ်ထဲထွက်ရင်းနဲ့ရေသူမနဲ့တွေ့ပြီးတော့ရေသူမနဲ့ချစ်ကြိုက်သွားတာတဲ့အဲ့လိုချစ်ကြိုက်သွားပြီးတဲ့အခါကျတော့အဲ့ရေသူမနဲ့လိုက်ပြေးသွားတာတဲ့လိုက်ပြေးသွားတာရိုးမလိုက်ပြေးဘူးပေါ့နော်သူသားလေးကိုပါခေါ်သွားတာပေါ့နော်အဲ့မှာ blue မရလိုက်တဲ့အခါကျတော့ဒီတည်ရမလားသူသားကျတော့သူ့အမေကတင်ပေးထားတဲ့ပညာရည်နဲ့ပေါ့နော်လိုက်လို့မရအောင်အစွမ်းနေတုံးပြီးတဲ့ခါကျတော့လှုပ်တော့ blue မရကြံခဲ့တယ်ပေါ့ဗျာတည်ရမလားအဲ့လိုရင်ခွဲနာတွေဘာတွေကြာစသည်ဖြစ်ပေါ့နော်အဲ့လိုမျိုးပေါ့နော်ဇလန်ကတော့ဒါကျွန်တော်သိတော့ပါခင်ဗျာကဲကျွန်တော်တို့ဟိုတယ်ကိုဆိုင်ကယ်စီးပြီးတော့မှသွားနေပါပြီခင်ဗျာဟိုတယ်သွားတဲ့လမ်းတစ်လျှောက်ကတော့အရင်တာရတယ်ပေါ့နော်လေးလေးကလည်းအေးအေးလေးတိုက်တယ်နေပူတယ်ဆိုရင်မဲ့လို့လေသူကအပင်အရင်များတဲ့နေရာလေးဆိုတော့လေဘူးတွေမတိုက်ဘူးလေအေးအေးလေးတိုက်တယ်အရင်နေလို့ကောင်းခဲ့တယ်ပေါ့နော်ကျွန်တော်သွားတဲ့ဒီလမှာကတော့ကဲဒါကတော့ကျွန်တော်ရဲ့ Temet Resort ရောက်လာပါပြီဒီ resort ကလေကျွန်းရဲ့အနောက်ဘက်ခြမ်းမှာရှိတာပေါ့နော်ပြီးတော့သူကဒီတဲတောင်ဖြူဖြူလေးရဲ့ဘေးမှာပဲကက်လျက်ရှိတယ်ပေါ့နော်အဲ့တော့တော်တော်လေးတော့ resort area လည်းကျဲတယ်တဲတောင်ကလည်းတော်တော်လှတယ်ပေါ့နော်အဲ့တော်တော်လေးလည်းစီးတယ်ပေါ့နော်လူတွေလည်းအများကြီးပေါ့နော်ကျွန်တော်တို့သွားတဲ့ရက်ကတောက်ကြစနေတုံးနေဆိုတော့လူတွေကပိုများပါတယ်ခင်ဗျာကဲမောပမန်းနဲ့လာခဲ့ကြတာအခုတော့ကျွန်တော်တို့ Temet Resort ရောက်ပါပြီခင်ဗျာဟုတ်ပါပြီခင်ဗျာสวัสดีครับ Resort ကဒီ beach နဲ့ဟိုကက်လေးပေါ့နော်ဘေးမှာပဲရှိတယ်သူကညချမ်းအဲ့လိုမျိုး fire ဒီဟိုတွေလုတ်ပေးတယ်ပေါ့နော်အလားတွေပြတာတွေပါတယ်လည်းရှိတယ် Resort area အရင်ကျဲတယ်တကယ်မိုက်တယ်ပေါ့နော်ကျွန်တော်ပြီးမှတခြားလေးရက်ပြပါမယ်အခန်းထဲကတော့အများပြတော့ပေါ့နော်
လုံးချင်းကတော့သူကတော့ထိုင်းပုံစံအင်းလေးရှိတယ်ပုံမှန် resort ပုံစံလေးရှိကျွန်တော်ရှင်းပြမယ်နော် ဗမာပြည်ကဘန်ဂလိုလေးနဲ့ ဒါမျိုးလေးပါဒါကတော့ဒီသူတို့ Thai style home လေးပေါ့နော်ကျန်တာတော့ဒီလိုမျိုးပုံမှန်resort ပုံစံလေးကျွန်တော်တို့ကတော့သူကတော့ဘန်ဟိုနဲ့တူရတယ်ကျွန်တော်တို့ကတော့ဒါဟိုလေကျွန်တော်တို့မြန်မာပြည်မှာရိတ်တာတွေဝင်တဲ့ခါလေးဘယ်လိုဝင်ရတယ်လို့ကျွန်တော်အခန်းတော့ဒီမှာပါ That's my room ကျွန်တော်အခန်းပါကျွန်တော်အခုပါအညာသားကျွန်တော်ဒီကျွန်းကိုဆက်ရောက်တဲ့အချိန်ကတနာရီဝန်းကျင်လောက်ပေါ့နော်အဲ့တော့ကျွန်တော်တို့ကခုနကဟိုတယ်မှာအထုပ်တွေပါတွေတွက်ချပြီးတော့မှခဏလောက်နားပြီးတော့မှနေ့လည်စာစားချိန်ရောက်ပြီဆိုတော့ဒါကျွန်တော်တို့ကမြို့ထဲကိုထွက်လာပြီးတော့မှနေ့လည်စာစားဖို့ရဆိုင်ရှာတယ်ပေါ့နော်ခုနကတော့ကျွန်တော်စားခဲ့တဲ့ဆိုင်လေးပါအဲ့တော့ကျွန်တော်ကစားပြီးတောက်ပြီးပြီဆိုတော့ပြန်လာပြီးတော့မှဒီနေကင်းမှာတက်တောင်ဖြူဖြူလေးတွေရှောက်ပတ်ကြည့်ပေါ့နော်ဒီကျွန်းရောက်တော့ဗာနဲ့လဲတလဲဆိုရင်ဒီဘန်ကောက်ရဲ့ကျွန်းရဲ့ထုံးစံတိုင်းပေါ့နော်ဆိုင်ကယ်ငါးပြီးလဲပါတယ်ဆိုင်ကယ်တွေကတော့ကျွန်တော်မြင်ရတဲ့လောက်ကတော့လေအဲ့ကျွန်းမှာလေနည်းနည်းအဆုတ်ပြတ်တွေကပုံများသလိုခံစားရတယ်ဆိုင်ကယ်တွေကလေသိရမလားအဲဒါမှမဟုတ်ငားခဲ့ရတယ်ပေါ့နော်ငားပြီးတော့မှကျွန်တော်တို့ရှောက်လဲပါတယ်တရက်ကိုဆိုင်ကယ်ငါးက400ပေးရပါတယ်ဒါတော့ကျွန်တော်နှစ်ယောက်ညနေမှာဓာတ်ပုံရိုက်ဖို့ရနည်းနည်းပပသွားပြီးတော့ရိုဓာတ်ပုံတွေပါရိုက်ပေါ့နော်ဒါညနေနေမဆောင်ခင်ကျွန်တော်တို့ရေတော့ခုချမှာပဲဖြစ်ပါတယ်ခင်ဗျာပင်လယ်မှာရေအဝကူးပြီးပြီဆိုတော့ဒါကျွန်တော်တို့မိုးချုပ်သွားပြီပေါ့နော်ဒါကတော့ကျွန်တော်တို့ Terra Resort ရဲ့အရှိပါကျွန်တော်တို့ resort မှာလည်းဆိုင်ရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဟိုးဘက်မှာမိတွေအများကြီးလင်းနေတဲ့ဆိုင်ထိတွားပြီးတော့မှရှောက်ကြည့်မယ်ပေါ့နော်ရှောက်ကြည့်ပြီးတော့မှကျွန်တော်တို့ကြိုက်တဲ့ဆိုင်လေးဝင်ထိုင်မယ်လို့စဉ်းစားထားတာပေါ့နော်ညဘက်ပိုင်းရောက်လေးရေကတော်တော်လေးတက်လာလေးပေါ့နော်ကျွန်တော်နှစ်ယောက်ကကမ်းခြေမှာလမ်းလျှောက်တာကြိုက်တဲ့သူနှစ်ယောက်ထဲမှာပါတယ်ပေါ့နော်လေလေးတဖြူဖြူနဲ့ဒီလိုင်းတန်လေးနဲ့လေတန်လေးတွေနဲ့အရင်ကောင်းပါတယ်ကဲဒါတော့ကျွန်တော်တို့ကအဲ့ဒီရဲ့အလဲဆိုင်ဒီဇိုင်းမှာထိုင်လိုက်ပါတယ်ဒီဇိုင်းကလူအများဆုံးဆိုတော့လေဒီမှာစားကောင်းမယ်ထင်လို့ပေါ့နော်ကျွန်တော်ထိုင်လိုက်ကြပါတယ်ဒီနားဆိုင်တိုင်းမှာတော့အခုလိုမျိုးဒီမီးအလှပြတာမျိုးတွေရှိုးပြတယ်ပေါ့နော်ဘယ်ဆိုင်မဆိုသူတို့ကအလဲကြနဲ့ဟိုဘက်ဆိုင်ပြီးဒီဘက်ဆိုင်ပြီးဟိုဘက်ဆိုင်ကျွန်တော်ထင်ဆိုင်တိုင်းတော့မဟုတ်ထင်တယ်လူများတဲ့ဆိုင်တွေလိုက်ပြတယ်ပေါ့နော်ဒါသူတို့ရဲ့တင်ဆက်တာလေးနည်းနည်းကျွန်တော်နဲ့အတူကြည့်ကြမယ်ခင်ဗျာဒီမီလာပြတာတွေကလေသူတို့ဒီဇိုင်းမှာအကြာကြီးပြတယ်ပေါ့နော်ပုံစံစုံတော်တော်ကိုမှစုံပါတယ်အများကြီးပဲအကြာကြီးပဲဒါပြီးတော့ကျွန်တော် short ပြီးတော့မှနည်းနည်းလေး cap လုပ်ပြီးကျွန်တော်တင်ထားတာပေါ့နော်ကြည့်ရတာတော်တော်လေးမိုက်တယ်ပေါ့နော်ကဲကျွန်တော်လည်းမီလာပြတာတွေကြည့်ပြီးစားပြီးကြပြီဆိုတော့တောက်ဖို့ပဲကျွန်တော်တို့ပေါ့နော်တောက်လိုက်ကြပါအောင်ပဲခင်ဗျာအားလုံးပဲမနစ်ပါညကအများကြီးတောက်လိုက်တယ်ဆိုတော့မနေ့ကျတော့နည်းနည်းတော့မလန့်ဘူးပေါ့နော်ဒါမဲ့လို့လေနုအေးလေးရယ်ပင်လယ်ကြီးရယ်ပြီးတော့ကောင်းကင်ပြပြကြီးရဲ့တက်ဖြူဖြူလေးတွေကိုမြင်လိုက်ရတော့စိတ်ကတော့တော်တော်လေးလန်းနေပါတယ်စိတ်လည်းပျော်နေပါတယ်ဒီနေ့ကတော့ကျွန်တော်တို့ရှောက်လဲကြပါမယ်နေရာတွေတော်တော်များများကိုကျွန်တော်တို့ရှောက်လဲကြပါမယ်ခင်ဗျာဒါတော့ဒီနေ့အတွက်ကျွန်တော်ပထမဆုံးသွားတဲ့နေရာပေါ့နော် view point သဘောမျိုးပဲလှတယ်အပြင်မှာပိုလှတယ်ဓာတ်ပုံနဲ့မှိုက်တဲ့အပြင်မှာပိုလှတယ်ရေလိုင်းတန်လေးတွေရဲ့လေအေးလေးရဲ့ view အကြီးကြီးရဲ့တော်တော်လေးလှပါတယ်ဒီဟာအပေါ်ကနေအောက်ကိုလည်းဆင်းလို့ရတယ်ပေါ့နော်ကျွန်တော်အစမှပြောဖို့မိခဲ့တာတခုရှိတယ်အဲ့ဒါဒီကျွန်းဝင်မယ်ဆိုရင်ဝင်ကြီးပေးရတယ်ပေါ့နော်တယောက်ကို200ဘတ်ပါခင်ဗျာရုပ်ချောလေးနဲ့ကောင်လေး2ယောက်ကကင်မရာတစ်လုံးဖုန်းတစ်လုံးနဲ့ဟိုကောင်ကဒီကောင်ရိုက်ဒီကောင်ကဟိုကောင်ရိုက်2ယောက်ရိုက်ဗီဒီယိုရိုက်ဓာတ်ပုံတွေရိုက် TikTok တွေရိုက်နဲ့လုပ်တွေရှုံနေကြပါတယ်ခင်ဗျာဒါကတော့နောက်ထပ်တစ်နေရာပါဒီနေရာကတော့တော်တော်လေးလှတဲ့နေရာပေါ့နော်တရားအရှိလေးရှိတယ်အဲ့တရားအစအဆုံးလည်းတွားလို့ရတယ်ပေါ့နော်ကျွန်တော်တို့ကတော့နေတအားပူနေတယ်နေကင်းကြီးလည်းဖြစ်တယ်ဆိုတော့တရားအစအဆုံးတော့မလျှောက်ခဲ့ဘူးပေါ့နော်ဟိုဘက်တွားလိုက်ဒီဘက်တွားလိုက်တော့တွားတယ်ဟိုဘက်နောက်တစ်ချမ်းမှာလည်းသူကတွားကြည့်ဖို့လဲဖို့ဓာတ်ပုံရိုက်လို့ရတဲ့နေရာရှိတယ်ပေါ့နော်နေဝင်ချိန်လေးကြည့်လို့ရတဲ့နေရာပါရှိပါတယ်ကျွန်တော်နေဝင်ချိန်ကြည့်တဲ့နေရာကိုခေါ်သွားပေးပါမယ်ကျွန်တော်ဗီဒီယိုရိုက်နေတာနေပူလို့တဲ့သူကနေလိုက်ကပေးနေပါတယ်တဲ့ခင်ဗျာကျွန်တော်ရဲ့ချစ်ကိုကြီးအညာသားကြီးပေါ့နော်
ကျွန်တော်ကလေပင်လေတွေသွားလို့ရှိရင်အဲ့ဒီပင်လေရေပြပြကြီးမှလေအဲ့လိုနေအောင်လေးတွေပျောက်ဆက်လေးတွေဖြစ်နေအောင်ကျွန်တော်အရန်သဘောကျတယ်ပြီးရင်အဲ့လိုမျိုး line တအားပုတ်တာကိုလည်းကျွန်တော်အရန်သဘောကျတယ်ပေါ့နော်ဒါကတော့ရောက်တဲ့နေရာဒန်းစီနေတဲ့အထက်ပိုင်းသားကလေးတစ်လေးပါခင်ဗျာဘယ်နေရာဒန်းတွေဒန်းစီနေတာပါတယ်ခင်ဗျာအဲ့တော့အားကြမခံကျွန်တော်ရဲ့အညာသားအကိုရလည်းလိုက်စီးပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ညနေပိုင်းနေဝင်ချင်းကြည့်ရပဲပေါ့နော်ပုံမှန်တော့လေနေဝင်ချင်းတွေကြည့်ဖို့ရအကောင်းဆုံးကတော့နွေရာသီမှတ်တယ်ပေါ့နော်ဒီလိုမျိုးမိုးရာသီတွေကြတော့တနေ့ကုန်နေပူပြီးတော့ညနေပဲလောက်မိုးအုံလိုက်ပြီးဆိုရင်နေဝင်ချင်းကကောင်းကောင်းကြည့်လို့မရတော့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အခုကနှိမ့်လိန်သွားတာဆိုတော့နေဝင်ချင်းတော့မကြည့်အောင်ပေါ့နော်ကျွန်တော်တို့ရောက်တဲ့နေ့ရက်လုံးကလည်းမိုးရွာတယ်ညနေပိုင်းနေမိုးအုံနေဆိုတော့ဘယ်ရက်မှတော့ကျွန်တော်နေဝင်ချင်းကောင်းကောင်းမကြည့်ခဲ့ရပါဘူးခင်ဗျာဒါပေမဲ့နေဝင်ချင်းကြည့်တဲ့နေရာကိုတော့တွားပြီးတော့မှဓာတ်ပုံတွေပါတယ်ရိုက်ခဲ့ကြပါတယ်ရိုက်ပြီးတော့ဒါကျွန်တော်တို့ပြန်ကြပါပြီနေလည်းအရင်ပူတယ်ဆိုတော့နေလည်းစားလည်းစားရအောင်မယ်ဆိုတော့ဒါပြန်ရင်းနဲ့နောက်ထပ်တနေရာတွေ့လို့ပေါ့နော်ဝင်လိုက်ပါတယ်အဲ့နေရာလည်းအရင်လာပါတယ်ခင်ဗျာဒါကတော့ပထမရက်ကတွေ့ခဲ့တဲ့နေရာကိုကျွန်တော်တို့ကနောက်ရက်မှာပြန်လာတာပေါ့နော်အရင်လာခဲ့တဲ့နေရာကိုကျွန်တော်တို့ကဗီဒီယိုတွေအများကြီးမရိုက်ခဲ့ရဘူးဆိုတော့နောက်ရက်မှာနေဝင်ချင်းကျင်းနဲ့ဗီဒီယိုလာရိုက်မယ်ဆိုပြီးလာရိုက်တာပါသို့တော့နေရမဝင်နေဘူးပေါ့နော်ကောင်းကင်ကြီးကအလောက်ထိမလှနေဘူးဘာလို့လဲဆိုတော့မိုးတွေလည်းအုံထားတယ်ဆိုတော့လေအဲ့တော့ကျွန်တော်တို့ကဒီတဖြူဖြူရဲ့အရသာလေးကိုခံလိုင်းတန်နေနားထောင်ပြီးတော့မှပျော်ပါပြီးတော့ဗီဒီယိုရိုက်တဲ့ပုံတွေရိုက်ပြီးတော့ပဲအဲ့နားမှာအေးစစ်စစ်လေးဆက်လေးဖွာရင်းနဲ့အချင်းတော်ကြကြလေးနေခဲ့ကြပါတယ်ခင်ဗျာအများကြီးလည်းနမ်းပြပြီးပြီဆိုတော့ဒါကျွန်တော်တို့နောက်ဆုံးရဲ့ညနေမှာကျွန်တော်တို့မရောက်သေးတဲ့တခြားဘက်အချမ်းတွေပေါ့နော်တခြားဘက်အချမ်းရှိတဲ့ဒီကမ်းခြေတွေနေရာလာတာလေးတွေဘာတွေရှိလဲဆိုပြီးတော့တွက်ကြည့်ကြတာပေါ့နော်မနေ့ပြောရင်နေရက်လုံးကလေးစက်တိုက်လဲနေကြဆိုတော့လူတွေကနည်းနည်းတော့ပင်ပန်းနေပေါ့နော်ဒါပေမဲ့အားရောက်တော့ဘာဖြစ်လဲလဲရမှာပဲရိုက်ရမှာပဲဆိုပြီးတော့တပုံနေရိုက်ဗီဒီယိုတွေရိုက်ရှောက်လဲခဲ့ကြပါတယ်ခင်ဗျာဒါကျွန်တော်တို့ယူနိုင်တဲ့အမှတ်တရပဲဆိုတော့လေဒီဘက်အချမ်းရောက်ခဲ့တဲ့အချိန်မှာတော့ကောင်းကင်ကအနှဲငယ်လေးတော့လှလာတယ်ပေါ့နော်သို့တော့ဒီထက်ပိုပြီးတော့မလှခဲ့ပါဘူးအဲ့တော့ကျွန်တော်လည်းခဏပဲနေပြီးတော့ပြန်ခဲ့ကြပါတယ်ခင်ဗျာအကျုံးမှာရှိမဲ့နောက်ဆုံးညလေးမှာအပြတ်တက်ခဲ့ဖို့ရကျွန်တော်တို့ဒါတောက်စရာတွေစားစရာတွေတောက်ဝဲကြတယ်ပေါ့နော်ညစာကတော့အကျုံးရဲ့ဆိုင်မှာပဲကျွန်တော်စားမယ်ပြီးတာနဲ့ကျွန်တော်တို့တောက်ကြမယ်ပေါ့နော်အဲ့တော့ဒါကျွန်တော်တို့ဆိုင်ကယ်နဲ့တောက်ဝဲနေကြပါပြီခင်ဗျာ 7-Eleven ရှေ့ရောက်ပါပြီအဲ့တော့ကျွန်တော်တို့ကအမှနည်းနည်းပပဟိုရိုက်ဒီရိုက်ဟိုရိုက်ဒီရိုက်ဟိုရိုက်ဒီရိုက်တယောက်ရိုက်ပြီးနေကြပါလားခင်ဗျာတောက်တာစားတာတွေတော့မပြတော့ဘူးပေါ့နော်ကလေးတွေအတူယူမနေကြမှာဆိုလို့ဟဲကျွန်တော်တို့ရဲ့ Cosmic ကျွန်းရဲ့ညညရီ3ရက်အခီးအစဉ်လေးကတော့ဒီနေ့နောက်ဆုံးပါအဲ့တော့ကျွန်တော်တို့ကဟိုတယ်မှာ check out မလုပ်ခင်ဒီကျွန်းရဲ့ကျွန်တော်မရောက်သေးတဲ့တခြားနေရာတွေတွားလဲကြတယ်ပေါ့နော်ဒီကျွန်းမှာဒီ beach ကတော့ဒါလူတွေအများဆုံးနဲ့အစီဆုံးပေါ့နော်အစောတော့ကျွန်တော်တို့ကဒီဘက်မှာလာပြီးတော့ရေကူးမယ်လို့လုပ်ထားတာပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့ရဲ့ဟိုတယ်အရှိတဲ့ကဒီကန်းချီရလဲတအားလာတယ်ဆိုတော့လူလဲနေတယ်ဆိုတော့တန်လဲတန်နေဆိုတော့ကျွန်တော်တို့အမှပဲကူတယ်ပေါ့နော်ဒီဘက်မှာတော့ဗီယိုလေးတက်ပုံလေးနည်းနည်းပပပဲလာရဲကြပါတယ်ခင်ဗျာဒါကတော့နောက်ထပ်တနေရာပါဒီနေရာကျတော့လေသူတို့ကအရှိမကန်းချီရှိတယ်လို့ရေးထားလို့ကျွန်တော်တို့ကဝင်လာတာပေါ့နော်ဒါပေမဲ့အထက်ရောက်မှဒီမှာ resort ရှိမှန်းသိတာပေါ့နော်ဒီ resort ကလည်းပုံစံတစ်မျိုးလေးသို့တော့သူကအရန်မက်ဆောက်တယ်ပေါ့နော်အပေါ်ကနေဆိုင်ကယ်ဆင်းလာရတာလည်းမက်ဆောက်တယ်လို့အဲ့ဒီလေကားတွေဆင်းရတာလည်းတော်တော်လေးမက်ဆောက်ပါတယ်ခင်ဗျာနေရ
ယောက်သားလေကတိတွေအများကြီးဆင်းပြီးတော့မှဟောရဲဆိုင်နေပေါ့နော်ကျွန်တော်ကတော့တော်တော်လေးမောနေပုံပေါက်နေပါပြီအရှိမလည်းမြင်နေကြကန်းချီတွေတိုင်းပဲတိတ်တော့မထူးချောက်လို့ခံစားရတယ်ပေါ့နော်ကျွန်တော်တို့ရဲ့ဟိုတယ်အရှိကကန်းချီလိုမျိုးပဲဆိုတော့โอเคဘယ်လိုဖြစ်ရောက်ခဲ့ပြီပဲဆိုတော့ဟိုဘက်လျှောက်ဒီဘက်လျှောက်ဒီဘက်လျှောက်ဟိုဘက်လျှောက်နဲ့ဟိုကြားဒီကြားတွေဝင်ပြီးတော့မှကျွန်တော်တို့ကဗီဒီယိုရိုက်ကြပါတယ်ခင်ဗျာသူများအတွေ့အလေးရှိပါတယ်ခင်ဗျာဒီကျိုးမှာလေလူဖြူတွေအရန်ပေါ်တယ်ပေါ့နော်အဲ့တော့သူတို့တွေကသိရမလားနည်းနည်းလွတ်လွတ်လပ်လပ်နေကြတဲ့ဟာတွေဆိုတော့အဲ့တော့ကျွန်တော်လည်းဘယ်ကြောင်နေထိရောက်သွားပြီးတော့ကြည့်ပြီးတော့မှဘာတွေမြင်ခဲ့ပြီးလဲဆိုတော့ကျွန်တော်လည်းအဲ့တော့ကြပြရှက်ရှက်နဲ့ပြေးလာကြတယ်ပေါ့နော်လေကတိတိအများကြီးတက်ပြီးတော့မှပေါ်တက်လာကြပါပြီကဲကျွန်တော်တို့ဟိုတယ်ပြန်မယ်ကျွန်တော်တို့ရဲ့ဟိုအစားတွေထုံမယ်ပြီးတာနဲ့ကျွန်တော်တို့ကားစီးမယ်ကားမစီးခင်ကျွန်တော်တို့ speedboat စီးမယ် speedboat စီးပြီးရနဲ့ကားစီးမယ်ကားစီးပြီးကျွန်တော်တို့အိမ်ပြန်ပါမယ်ခင်ဗျာကြည့်ရှုပေးကြတဲ့တူတူတယောက်ချစ်စီတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒီလောက်ပါပဲခင်ဗျာ